မင်္ဂလာပါမျိုးတို့ရေကျွန်တော်လည်းဒီကနေ့ကမအားဘူးဗျာမအားတော့ညလည်းမတင်ပြဘူးညလည်းမလုပ်ဖြစ်ဘူးပေါ့နော်အခုမှကမန်းကရန်လေးပေါ့တော့ဟိုဖုန်းဆက်ပြီးမေးထားတဲ့လူလေးတွေလည်းရှိနေတယ်ဒါပေမဲ့ကျွန်တော်ကလည်းကိုယ့်ရဲ့ဒီမှာဟိုထုတ်ပေးတဲ့ကနန်းတွေကမအောင်ဘူးပေါ့နော်ဟိုကသူဒီဟိုဟာလေးတွေ20လေးတွေကတော့မနေ့ကဆိုရင်ကျွန်တော်တို့ဒီ9တုံညာ1ချိန်ပေါ့နော်မနေ့ကကျွန်တော်ပေးခဲ့တယ်9တုံညာ1ချိန်ဒီ9တုံညာ1ချိန်လေးလည်းအောင်သွားတယ်နော်အောင်တယ်နောက်တစ်ခါဒီကောင်ကလည်းအောင်သွားပါလေခင်ဗျာเนาะအပေါ်တန်းအောက်တန်းလေးကလည်း20ဆိုပြီးတော့နေ့3ညဆိုပြီးအောင်သွားတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကြံတာကဟို3 5 8ဆိုတဲ့ခဏန်းပေါ့เนาะအဲ့တော့ကျွန်တော်တို့ဒီကနေ့ကြံတာလေးတွေကျွန်တော်ပြောမယ်ဗျာเนาะဘာလို့လဲဆိုတော့တိတ်ပြီးတော့ကျွန်တော်အများကြီးတွက်မပြနိုင်တော့ဘူးဗျာဘာလို့လဲလောက်ကမအားလို့ပါဗျာเนาะနားလည်ပြေးကြပါကြံတာလေးတွေကတော့ကျွန်တော်တို့ထိတ်ကနန်းနေကြံတယ်ပေါ့เนาะထိတ်ကကျွန်တော်ကလည်းជីជីရေးပေးပါတဲ့ဆိုတော့လက်ကလည်းတစ်ဖက်လည်းရက်ရတယ်ဗျသွားကန်ကြီးရက်ကျွန်တော်เนาะနည်းနည်းလေးကင်မရာလေးလှုပ်ရှားနေနေနည်းနည်းသိခံပေးကြပါဗျာเนาะထိတ်က5 3 8ထိတ်เนาะ5 3 8ထိတ်ဟုတ်လားဒီထိတ်ကသူကဇာတပိဟိုဗုဒ္ဓဟူဇာတပိတောက်ကြဆိုတော့3ရက်တွင်มาဆိုတော့အခုကျွန်တော်တို့ဒီကနေ့တော့ဒါသူ့ရဲ့တတန်နောက်ဆုံးပေါ့เนาะအဲ့တော့ဒီကနေ့ဒီ9 3 8ထိတ်ကမဖြစ်မနေထွက်လာလိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်ဗျာเนาะမပြတ်ဘူးဆိုရင်တော့မဖြစ်မနေထွက်လာရပါတော့မယ်เนาะ9 3 8ထိတ်နောက်တစ်ခါကျတော့ဟိုတနေ့ကကျွန်တော်ဟိုဟာတင်းတဲ့အခါဒီမှာကျွန်တော်အမားလေးတွေရှိတော့ဝိုင်းပြတော့လေပြောပြကြရဆရာကြီးဒီနေ့မှဒီလိုလိုကောက်ထားလေးမှားနေရခင်ဗျအဲအဲ့လိုမျိုးပေါ့ကျွန်တော်ကနန်းလေးကိုသူတို့အများနဲ့လေ့လာဆိုတော့သိရတဲ့အတွက်လည်းဝင်းတာအဲ့လိုဟိုအမားလေးတွေထောက်ပြရတဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်ကျွန်တော်လည်းပါအောင်လဲ�ဆိုတော့20တွေကအများကြီးပြကျွန်တော်တင်ထားဆိုအခုဆိုအမျိုးပေါင်း20ကျော်ပြီနော်အဲ့20ကျော်ဖြစ်တဲ့အတွက်ကျွန်တော်ကဟိုတစ်ခုနဲ့တစ်ခုအမှန်မှားတာလေးရှိတယ်ဗျတခါလေးကျတော့လည်းစာအုပ်ကြည့်နိုင်တယ်ပေါ့နော်တခါလေးကျကျွန်တော်အလုပ်ထဲကနေပြီးတော့ဟိုကမန်းကနန်းအချိန်မီအောင်တင်ပေးခြင်းလို့လုပ်လိုက်တဲ့အခါကျရေးကျွန်တော်စာအုပ်ပြန်မကြည့်နိုင်ဘူးမမီအားနဲ့ကျွန်တော်လုတ်တဲ့အခါကျတော့ကောက်ထားလေးလွဲတယ်ပေါ့နော်ဟိုတနေ့ကဆိုရင်933ညဆိုပြီးကောက်ထားတယ်နော်ထီတော့ break နော်အဲ့ဒါလေးကမှန်မှာတော့938ပါနော်ဟုတ်တယ်ဟိုဟာမှတ်ထားတဲ့လူတွေကလှမ်းပြောတယ်မှန်တယ်ဗျာကျေးဇူးတင်တယ်နော်အဲပေါက်ဟိုပေါက်ထားလေးကတော့မနေ့ကတော့ဘယ်လိုပေါက်ကြလဲတော့မသိဘူးဗျာ93ညဝန်ကြီးကလည်းညနေပိုင်းကျမှအောင်တယ်နောက်946နှစ်3953ဆိုတဲ့တန်းကလည်းအာညနေပိုင်းကျမှအောင်နေဆိုတော့နော်ပေါက်တော့ပေါက်မယ်ပေါ့ပေါက်တဲ့လူလည်းပေါက်မယ်ပေါ့နင်းမယ်လို့ကျွန်တော်ထင်ပါတယ်ကဲအဲ့တော့ထားပါနော်အဲဒီတော့ဟိုဒီနေ့ကတော့ပေါက်ကြတယ်9000ဘူးပေါက်တဲ့လူနဲ့1000ဘူးပေါက်တဲ့လူနဲ့မန်လေးတွေ့တော့ကျွန်တော်ဝင်းတာတယ်ဗျာနော်အဲဒီကြားထဲမှာကျွန်တော် friend မာကြီးတယောက်ကထွက်ကနန်းလေးကြာရင်းနဲ့ဝိုင်းပါနဲ့4000လေးခြံမခတ်ပါနဲ့တဲ့ဘာလို့လဲဆိုတော့ဝိုင်းထားလေခြံကတ်ထားဆိုဘောင်ခတ်ထားတဲ့အတွက်ပေါ့နော်မထွက်ဘူးပေါ့အဲ့ကနန်းကြီးအဲ့လိုမျိုးရှိရပေါ့ဒါသူ့ရဲ့ယူစားလေးပေါ့နော်ကဲအားလုံးစိတ်ချမ်းသာအောင်ကျွန်တော်ဘောင်မခတ်ဘူးဗျာတတိထားပြီးရေးသွားပါမယ်နော်ဟုတ်ကဲအဲ့တော့ကျွန်တော်တို့ကြံတဲ့တန်းလေးကဘာလဲဆိုတော့ကြံတာလေးကဟိုကထိတ် 938 ဆိုတဲ့ထိတ်ကြံမယ်နော်နောက်တစ်ခါ3 5 8 ထီတော့နော်လောက်သွားတဲ့နေဆိုကမန်းကနန်းလုံးနေ358ထီတော့358 break အထီတော့ထီတော့358 break ဆိုရလေတယ်ကျွန်တော်တို့ကြံပါတယ်နော် break ဆိုရလေကြံပါတယ်နောက်တစ်ခါပတ်တီအနေနဲ့ကတော့ပတ်တီဝန်းချင်းအနေနဲ့ကတော့ပတ်တီကနှစ်ပတ်တီနှစ်ရက်တွင်းနော်နှစ်ရက်တွင်းနှစ်ပတ်တီနော်မမြင်တော့နည်းနည်းတောင်းပါမှာဗျာနော်နှစ်ပတ်ဒီနေ့ခွန်ဝန်ကျင်နော်နှစ်ပတ်ဒီနှစ်ခွန်ဝန်ကျင်နှစ်ပတ်ဒီနှစ်ခွန်ဝန်ကျင်ဒီကောင်တာရှုပ်နေပါဘာတာနောက်ဆုံးမဖဲစမ်းမကွာနေပါဒီနှစ်ခွန်ဝန်းချင်းနောက်တကနေ့စဉ်ဝန်းချင်းကနေ့စဉ်ဝန်းချင်းကနှစ်ခွန်အိုးဖေပါဟာနေ့စဉ်ဝန်းချင်းကနှစ်ခွန်ဖြစ်ပါတယ်เนาะနှစ်ခွန်မှာနေ့စဉ်ဝန်းချင်းကနှစ်ခွန်နေ့စဉ်ဝန်းချင်းကနှစ်ခွန်နေ့စဉ်ဝန်းချင်းကမနေ့က9000ထွက်တဲ့စာရေးပေါ့เนาะအဲ့ဒါကနှစ်ခွန်ဟောအဲ့တော့
နှစ်ခွန်ဘရိတ်ကဘရိတ်ကတို့ဘရိတ်ကဟိုပါ3ရက်တွင်ထွက်ရမယ်ဘရိတ်ကခေါ်နှင်းနော်3ရက်တွင်ဆိုတော့ကျွန်တော်တို့ဟိုပါကတောက်ကြရဲ့တနင်္လာရဲ့အင်္ဂါရဲ့ပေါ့နော်အဲကျွန်တော်တကောင်လေးရေးပြထားမှာဗျာနေလေးပါတောက်ကြာနော်တောက်ကြာနေထွက်ရင်ထွက်မထွက်ရင်အဲသူရဲ့တက်တန်တောက်ကြာရဲ့တနင်းလာရဲ့တနင်းလာရဲ့အင်္ဂါရဲ့နော်အဲအဲ့ဒီတွင်မှာသူကနှစ်ခွန်ပရိတ်ဆိုတာလည်းထွက်ရမယ်တဲ့နော်နေ့စဉ်ဒါနေ့စဉ်ဝမ်းကျင်ပေါ့နော်ဒါနေ့စဉ်ဝမ်းကျင်ဖြစ်တဲ့အတွက်ရေးမပြီးတော့ဘူးပတ်တိနဲ့ဟိုကတောက်ကြနဲ့တင်းနေလာသူကနှစ်ရက်တစ်ချိန်ထွက်ဖြစ်တဲ့အတွက်တောက်ကြနဲ့တင်းနေလာထွက်ရမယ်เนาะတောက်ကြတင်းနေလာတင်းနေလာထွက်ရမယ်တဲ့တစ်ဖက်တည်းကင်ပြီးရိုက်ပြနေရောเนาะနည်းနည်းလေးလှုပ်ရှားနေနဲ့တောင်းမှန်ပါဗျာเนาะအဲဒီကျွန်တော်တို့ဟိုသာထီတော့အထီနဲ့ brain เนี่ยသူကဟိုကဘယ်နည်းရလဲဆိုတော့သူကကြတဲ့တွေတောက်ကြတနင်္လာဖြစ်တဲ့အတွက်ကြာသပတေးနေ့ရတော့သူထွက်မသွားဘူးနော်ဒီကနေ့တောက်ကြနေ့ထွက်မလာတော့မသိဘူးနော်ကြာသပတေးတောက်ကြသူရဲ့တဒံတောက်ကြတနင်္လာပေါ့နော်တနင်္လာဒါသူရဲ့တဒံတနင်္လာ938ထိတ်စီရကြာသပတေးတောက်ကြသူကနေ့ရက်တွင်းထွက်ရမယ်ဆိုတော့ကြာသပတေးနေ့ရထွက်မသွားဘူးနော်ကြာသပတေးတောက်ကြဖြစ်တဲ့အတွက်ကြတဲ့ပတိတောက်ကြဖြစ်တဲ့အတွက်သူ့ရဲ့တတန်းဒီကနေ့နောက်ဆုံးဖြစ်တယ်ဒီတော့မှန်မယ်ဆိုရင်သူကဒီကနေ့ကိုထွက်ကိုထွက်ရမယ်ဆိုရင်နေဖြစ်သွားပြီပေါ့နော်ဟုတ်ကဲ့နော်ကြာသပတေးတောက်ကြအဲ့တော့ကျွန်တော်တို့နောက်တစ်ခါဟိုပါကိုလေးအထီနဲ့ကိုလေးအဲဘရိတ်နဲ့နော်ကိုလေးဘရိတ်နဲ့ကိုလေးဘရိတ်နဲ့ဘရိတ်နဲ့နည်းနည်းလေးဗျဟိုအများဖြစ်လာပြီနော်ကျွန်တော်အခန်းထဲမှာလုံနေရလို့ပါအပြင်မှာလည်းအလုပ်ပေးရှိတော့အတန်လေးရှိနော်နောက်တစ်ခါ2 4 5အထိနော်2 4 5အထိနော်2 4 5အထိအဲ့ဒါကိုလေးဘရိတ်နဲ့နှစ်လေးကိုအထီရလဲသူကအဲဒီဂရီနောက်ဆုံးပေါ့အဲသူဟုတ်တယ်ဒီဂရီနောက်ဆုံးဖြစ်လိမ့်မယ်ဟုတ်တယ်ဒီဂရီအားဒီဂရီနောက်ဆုံးအင်ဗတ်သူလဲတပတ်စာဒီဂရီနောက်ဆုံးဖြစ်သွားပြီเนาะအဲ့တော့ကျွန်တော်တို့ဒါလေးတွေပဲရှိကြံပါလေเนาะအဲ့တော့ကျွန်တော်တို့ကျွန်တော်စီထားတာကတော့ဘယ်လိုစီထားသလဲဆိုရင်ကျွန်တော်ကဟိုပါ3 5 8 9 3 5 8 9ထိတ်နေနှစ်ခွန်အဲ3 5 8 9ကျွန်တော်3 5 8ထိတ်နေเนาะထိတ်နေကိုကျွန်တော်နှစ်ခွန်ဝင်နေစီတယ်အဲ့တော့ဘာရတယ်လဲဆိုရင်9 2 3 2 3 2 8 2 8 9 9 3 9 8 9 8နော်အဲ့လိုရပါလေအဲနောက်တစ်ခါကျတော့ကျွန်တော်တို့ဟိုကခုနကိုလေးကိုလေးဘရိတ်အဲကိုလေးဘရိတ်နဲ့ကိုလေးအထိကိုလေးဘရိတ်နဲ့ဘရိတ်နဲ့နေ့၄ကိုအထီကအထီကကျွန်တော်ဗာစီထားလဲဆိုရင်နှစ်ခေါ်နှစ်နှစ်၄၅၄၀90ဆိုပြီး90 95ဆိုပြီးကျွန်တော်စီထားပါတယ်เนาะဒါကအဲဒီအပိုင်းပေါ့เนาะဒါကဒီအပိုင်းပေါ့เนาะနောက်တစ်ခါကျတော့ကျွန်တော်တို့ဗာထပ်စီထားတယ်လဲဆိုရင်3 5 8 9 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 3 5 8 9
ก็ฟ้าเนี่ยสีทามีมันเอาไม่ดีหรอกเปล่าขนาดนี้เนาะจะเอาเปลี่ยนจีเนี่ยเอาไปดูดิขนาดนี้ยัดไปดูไปดูมาตะขาเสร็จไปดูจะเนาะเออคุณน่ะก็โอ้สร้างเลยยาได้เปล่าเนาะ38ที่ซอ38ประเด็นเนี่ยจ้ะเราจะบลูสีทาได้เลยสรุป30 32 35โอเค35 38นะตะขา50 50 50 53 53 85 80ပေါ့เนาะအဲ့လိုစီထားပါလေ80ဆိုပြီးစီထားတယ်စီထားတဲ့အခါမှာကျွန်တော်တို့ဒီ line ပေါ့เนาะဒီ line မှာကတော့ကျွန်တော်တို့ဒီ line မှာကတော့တက်ပေါ့เนาะသူကတော့ဒီနှစ် line တွဲနိုင်တာတော့ဒီကောင်နဲ့ဒီကောင်နဲ့တွဲနိုင်တယ်ဒီကောင်နဲ့ဒီကောင်နဲ့တွဲနိုင်တဲ့အခါကျတော့ကျွန်တော်တို့ဒီကောင်နဲ့ဒီကောင်နဲ့နှလုံးတူတာလေးကိုကျွန်တော်နည်းနည်းစဉ်းစားကြည့်လိုက်မယ်ဗျစဉ်းစားကြည့်လိုက်မယ်ဆိုရင်ဒီကောင်မှာဘာတူလဲဆိုရင်80ဆိုတော့ဟုတ်ကဲ့80เนาะ80ညမှာမြင်เนาะ80အဲနောက်ပြီးတော့ဒီနဲ့ဒီနဲ့တူတာ3 2 3 2เนาะအဲ80 80 3 2အဲ့ဒါတူပါတယ်တူညီတဲ့အတွက်ဒီကောင်နှစ်ခုစုံများပေါက်မယ်ဆိုရင်80နဲ့32ပဲထိုးเสียရှိပါတယ်အဲ့ဒီမှာလည်းကျွန်တော်ထိတ်စီးနဲ့လည်းရွေးထားပြီးသားဖြစ်တဲ့အတွက်เนาะကျန်တာလေးရောက်နည်းနည်းပဲအာပေါ့ဗျာအဲနောက်တစ်ခါကျတော့ဒီကောင်ဒီ size မှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ဒီ size မှာတော့ကျွန်တော်တို့ဥပမာဒီ size ကဒီဒီ538ထိပ်စီးရယ်ကိုက်မယ်ဆိုရင်ဒီ size ကဘာထွက်เสียရှိတယ်လဲဆိုရင်5 4 5 9ဆိုတာပဲထွက်เสียရှိပါတယ်ခင်ဗျเนาะโอเคအဲ့ဒါတော့ကျွန်တော်ဒီကနေ့ကမန်ကန်းလေးပေါ့နော်ထုတ်ပေးတဲ့ကန်းလေးတွေပါမြင်ရမလားမသိဘူးနော်ဟုတ်ကဲ့အဲ့တော့အဲ့ဒါလေးပဲရှိပါတယ်အဲ့တော့ကျန်တာလေးတွေကတော့မိမိချိန်နှစ်တက်တဲ့ site ကလေးကိုယူပြီးတော့ပုံသေးလေးတွက်သွားနိုင်ပါတယ်ခင်ဗျာနော် site ကလေးတွေမမြင်အောင်ပေါ့နော်ကျွန်တော်တို့လေးကို break နှစ်လေးကိုအထိနောက်တစ်ခါနေ့စဉ်ကြီးရနှစ်ခွန်နောက် break ကတောက်ကြတနင်္လာအင်္ဂါအထိထွက်ရမယ် break ကခွန်နှစ်နောက်ပတ်တီးအနေနဲ့ကတောက်ကြတနင်္လာပါမယ်ပါဒီက2ပါဒီ1ကျင်းက2ခွန်1ကျင်းနောက်တော့ကကြာသရေတောက်ကြတင်းလာဒီကနေ့နဲ့အဲတင်းတောက်ကြနဲ့တင်းလာ2ရက်ကျန်သေးတာဗောနော်သူကတော့အဲ့ဒီမှာက358အထိ358 break နောက်တော့ကထိတ်က538သူကတော့ထိတ်ကကြာသရေတောက်ကြဆိုတော့သူကဒီကနေ့နောက်ဆုံးဖြစ်သွားပြီเนาะအဲ့တော့ဒူးဒီကိုကျွန်တော်ဒါကမန်ကန်းလေးတင်ပေးသွားတာဗာเนาะအလုံးအားခင်မှာအဲအလုံးမသွားခင်ဒီမှာတင်ပေးသွားတာဗာအားလုံးအောင်မြင်စွာနဲ့ပေါက်ကြပါစေလို့ဆုတောင်းရင်းဗီဒီယိုဒုတိယဗီဒီယိုလေးကိုအဆုံးသတ်လိုက်ပါခင်ဗျာ